နှစ်သုံးပွဲစီမှာခဗျာမိုက်ဖိုင်နိုင်ပါနော်ဝေးပါတယ်ဗျာနော်ဝေးပါတယ်ဗျာစောပဲဝေးတော့ပါတယ်ရာယူပါရှဲထားတယ်လေဟုတ်ကဲ့ကိုကြည့်ပါဗျာကိုမောင်ရေကြာပါတယ်မတ်ဝမ်းလက်ပါမဝမ်းလာပါဗျာเนาะဘလူးတော့ဝမ်းပါဗျာနိုင်ခေါ်ပြပါတဲ့ချမ်းချမ်းမေးရဖြစ်ပါအောင်လေမန့်နေတားများနေလို့မြန်နေလို့ဗျာเนาะကျွန်တော်လည်းမြင်တဲ့ဟာလေးတော့ဖတ်ပြရမယ်ဘောတားလေးမှတ်ရပြီเนาะအစ်စေးကြီးကန်ထားဝါရောက်ကန်ထားရမှာကုသေးရဲ့လက်ဝမ်းပါဗျာဟုတ်ကဲ့ကျွန်တော်ပြန်တော့ပါဗျာရန်ကုန်ပြန်တော့ပါပါသူမပွဲလေးတွေတဲပွဲလေးပြီးပါအောင်ရှင်ရန်ကုန်ပြန်တော့ပါပါโอเคကျွန်တော်မဟာချိုင်မလာသေးဘူးလားဘလူးကမဟာချိုင်မလာသေးပါဘူးဗျာเนาะမြန်မာပြည်မှာပွဲလေးတွေရှိနေသေးလို့ပါ1 lap ပါဗျာရာယူပါလေကောင်းတော့ကောလူစားပဲကိုတူးလက်ပါမတူးလက်ပါဗျာနော်မတူးလက်ပါဟုတ်ကဲ့ပါကိုကြီးမဟာကျန်အပိနေကိုကျေးဇူးတင်ပါတယ်နော်မဟာကျန်နေပြီးတော့အပိနေတဲ့ကိုကျေးဇူးတင်ပါတယ်မဟာကျန်အပိနေတဲ့ကောင်မလေးတွေလည်းကျေးဇူးတင်ပါတယ်မရသေးပါဘူးကွဒီဘွယ်နှစ်သုံးဘွယ်ပါနော်အဖိုင်းနဲ့ဘွယ်ပါဖုတဲကပ္ပီပါကိုအောင်တန်းနိုင်တို့ရှိပါမလို့မေမရေမကြည့်ဘူးလားဆိုတော့ကိုကြီးခုနေ့ကတော့မိုးရွာလာတော့လမ်းနေပါရေတွေတက်တယ်ဗျာနော်မိုးကလည်းတော်တော်ကောင်းသွားတယ်1 2ဟာနေညာမပြတ်အဲ့လိုဇက်တိုက်ရွာတော့လေအော်ဟုတ်ကဲ့ပါကိုကြီးနော်မဟာကျန်းကိုကြီးအတက်ဘယ်လောက်ရှိသွားလဲဆိုတော့ခွန်င်းရှိသွားပါပြီဗျ55နှစ်ကျော်သွားပါပြီကိုတာလီကောင်းတယ်ကွာဒီမှာတူဝမ်းပါဘာပဲလေခဲပဲညာယူပါဟုတ်တယ်ဗျနော်သူတို့အတွေ့ရတယ်သူတို့ကောင်းတယ်ဗျကိုအောင်တို့အတွေ့ရတယ်ကံလူစားပြပါဗျလိုင်းရှဲလေးလုပ်ကြပါအောင်နော်ဟုတ်ပါဘူးဗျဇန်နေသူတွေကတော့အဲ့လိုဥပစာနဲ့ကိုခတ်တဲ့သူတွေကများပါဗျကျွန်တော်တို့ကြောက်စပွန်နာနဲ့ခတ်တာပါယာယူပါဟေးသူဝမ်းပါဗျ3ဝမ်းပါကောင်းတော့ဗျာဟုတ်ပါ။ဆက်ကွန်တလီရှိတယ်တဲ့။ဆက်ကွန်တလီရှိပါလေ။ဟိုကမနက်ဖြန်ဖြစ်လောက်မယ်ဗျာ။တော့မနက်ဖြန်လက်ကုပယ်လေးတို့လက်ကုပယ်လေးရဲ့စင်ကြီးရဲ့ကြံကြောင်းတော့ကျွန်တော်ရဲ့ကပ္ပူနဲ့အဖိုင်းနဲ့နှစ်သုံးပွဲဖြစ်ဖြစ်ပါဗျာနော်။ဟုတ်ကဲ့ပါကိုကြီးနော်။မာချိုင်။လေလေးပါကိုကြီး။ကကြီးဘက်ကယူမရမလား။ဒါကျွန်တော်အဲ့ဒါတော့ကိုကျွန်တော်လည်းမသိဘူးဗျကျွန်တော်ကဘေးကြီးမလုပ်ဘူးဗျเนาะလိုင်းလွင်းတဲ့အကူကခဏသွားလို့ဗျเนาะကျွန်တော်ကဘေးကြီးမလုပ်တဲ့အတွက်ကျွန်တော်အဲ့ဒါတွေတိုက်ပြီးတော့နားမလဲဗျเนาะဟုတ်မရှိလားကိုမနှက်ပြန်လောက်ပဲမနှက်ပြန်ပွဲရှိမယ်လို့ထင်နေတယ်ဗျเนาะမနှက်ပြန်ပွဲဖြစ်ဖို့များရဗျလက်ကုပ်ပဲလေးတို့နဲ့ပါသားခန့်နှစ်တုံးเนาะဝေးတယ်စောင်းတယ်ဝေးတယ်ဗျ3 1မဘလောက်ရှိမတော်ပါဘူးကွာမဘ3 1မှာဟုတ်ပါတယ်ကွာနော်ကောင်းတော့ကွာစားပေးရတယ်အစ်စေးတလေးကနာကနာကနာ4 1မှာဒါပဲနန်ဒီပါဖြတ်ကံမလို့ဆိုနန်ဒီပါတင်းကျုံကံမလို့ကွာလှုပ်ရှုပ်ယာယူပါယာယူပါဟေးYeah.
14 ပါဗျာ14ပါဗျာဝေးွားပါနော်လမ်းရွာနေတယ်ကိုကြီးခဏလေးပါနော်ကျွန်တော်မွားအောင်ကျွန်တော်လုပ်ပါမယ်ခဏလေးပါကိုကြီးကြီးလို့အဆင်ပြေလားမသိဘူးဗျာနော်ကြီးလို့အဆင်ပြေကျွန်တော်ချက်တော့ပြန်ပြောပြပါဦးဝမ်းပါကိုတို့အဲ့လိုဝါနေချင်းကိုကြီးပြန်ထွက်ပြီးတော့ကြီးလို့ရတယ်နော်ကိုကြီးနော်โอเคပါไฟติ้งมาเนาะช่วยซะไปนะเนาะมายายนะมายายนะหอบไปเลยเนาะจนบาหอบชูตะแตงยังกงเนี่ยโอ้มาไม่เนาะเด้กูเอ๊ะมาเนาะมาฉายอ่ะเนาะกูเนี่ยตู่ๆรอบไปจ้ะมาฉายอ่ะเนาะวิวไซด์ไปจ้ะบ่าวเนาะก้องมาเลยจ้ะชอบๆไปจ้ะบ่าวเอ้ยตาลีก้าวมาดิว้าฮายนี่ไปมาเปียวนี่ล่ะดิฮายฮายบดีเลยโอเคป่ะกูมิงลาป่ะเนาะกู 1.6 เกมิงลาป่ะไลน์แชร์เลยเลิกไปจ้ะป่ะเนาะเปยเลยป่ะฮะเซาดีสิเด้อพอชูอยู่มั้ยเด้วีเนาะเอ้ยยาเอ้ยถ้าครูเอาขาโซดไปเลยครับขอก่อนได้มั้ยครับนั่นน่ะอ่ะไปมั้ยล่ะอ๋อมันไม่รู้ก็ไม่รู้เออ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 ว้าตัดตาจีอ่ะไลน์ไหนน้องหอดเลยเปียน้องกูอ่ะไลน์ไหนน้องมาเว้ยพี่มาเลยเปียกูก็จีนายเนี่ยโอเคป่ะกูโทรให้กูยิส่งรู้อย่าป่ะเนาะเอาล่ะกูยิไลน์ไม่ก้องเลยตีขัดไปฉีไปจ้ะป่ะเนาะกูยิไลน์อ่ะล้วนอ่ะตุ๊กก็อึมไม่ปิดรู้เปียเนาะไลน์ไลน์ก็ล้วนเองเนี่ยไลน์จ่าว่าเราบ่าเราไอ้หมูคร่างๆผิดเลยเนาะตุ๊กไลน์อ่ะอึไปมาชื่อไปเลยครับโอเคครับกูว่าอยู่เจ๊ซื้อครับครับโอเคครับกูว่าอยู่โอเคครับตู้ก็เปล่าครับเนาะตู้ไอ้โหไลฟ์ด้วยหมดอินเทอร์เน็ตไลน์กองหมดจนเราเปล่าไปครับเนาะလေးပါဝင်နေအကိုထောင်နေဆိုရင်တော့လာပြီဟုတ်တယ်ပါရိုက်မန်လေးတက်ဘွေကဒီနေ့လာပြဆိုမန်လေးတက်ဘွေကဒီနေ့မဟုတ်ပါဘူးဗျာနော်မနှက်ဖြန်ပေါ့ဘယ်သားနဲ့တို့ပတ်ပြေးနေဗျာတွဲခွက်တွဲခတ်ပါဗျာနော်ကိုပိုင်နေပါท้ายก็บาผิดเลยตู้โป๋ว่ะครับท้ายก็ลาไม่ได้ปูล่ะในไงก็อ๋อในไงเราก็ฮัลโหลดีว่าท้ายก็เลยอเลลาจริงๆเนี่ยครับเอ้ยตู้โป๋ใช่ก็ใช่ก็ใช่ก็มาเนี่ยตู้กระจีตัว4ป่ะเนาะมลมัยอ่ะ2หมัดป่ะอ่ะหมัด4 2ป่ะเนาะ2คนเลยป่ะยางกงก็2คนเลยเข้าจุเข้าจุแล้วแม่งกูอีโปสเตอร์ติมโปสเตอร์ติมอ่ะเปเป้ขึ้นเลยสัวตีอ่ะมั้ยจ๊ะเนาะกูเนาะโอ้บ้า5ใต้2ลียามล่ะกูเนาะเบจิไม่รู้တော့สิตัวอะไรน้ําเลยป่าวจ๊ะเนาะฮัลโหลไม่อ่ะดูกูไอ้ขนาดนี้ย่านจริงๆเลยนะยายูบาไอ้เหมียวมาไอ้เหมียวมาหอบป่าวเปียเนาะโอเคป่ะกะจีลุกท่าบ่าเลยเนาะลุกท่าตาเลยเฮ้ยไปไปเฮ้ยไปဟုတ်တယ်ဗျာနော်နေရှင်ရဲ့ guest တော့တော်နဲ့နောက်မတယောက်ထဲကြံငယ်ဟုတ်
ခေါပုတ်တဲ့လူကဟိုလက်ဒီလက်အဲ့လိုမျိုးပါနော်ဟုတ်တယ်ယူလိုက်ပြီလူပြောရေကျွန်တော်ရှိပါပြီဟုတ်တယ်ရတယ်ဟာယူပါလောက်လောက်ကြာအစ်စ်လောက်အစ်စ်လောက်ဟာဆေဘွန်လီရှိပါသေးတယ်ယူမဲ့လူရှိလားမရောက်ပြောင်းနော်ကိုကက်ကြီးဘရွန်ကက်ကြီးဘရွန်တော်တက်လို့ရှင်တော့မဆယ်မဲလို့မရှိတော့ဘူးနော်ကိုတဲ့ဘရွန်တက်မှာကက်ကြီးဆယ်မှာအဆင်ပြေပါမယ်နော်ဒီပွဲဘာပွဲရှိသေးလဲဒီပွဲပြီးမှကက်ကြီးဘကင်ကျော်ဆိုလားမသိဘူးဟိုဘကုံကျော်ဟုတ်တယ် National Bro ဆိုတော့ကိုကြီးဟုတ်တယ်ဗျာနော်မော်လမြိုင်မှာကျွန်တော်တို့ကြာတော့ကြာကြည့်ရတာအဆင်ပြေလားမသိဘူးကိုကြီးဝါးနေလားဘယ်လိုဖြစ်နေလဲကျွန်တော်မှန်းမိပါအောင်နော်တစ်ချက်ပြောပြပါအောင်ဟိုတရားနေရာကဲကောင်းတော့ကောင်းโอเคအဆင်ပြေကျင်းနေပါနော်ကိုကြီးโอเคပါကိုကြီးစင်ပြင်းလိုင်းထစ်တာလို့ဝါတာလို့မရှိရောဆိုကိုရဲအေးစေးကြည့်ရပေါ့စီကြည့်လင်းလင်းလေးကြည့်ရတာပေါ့ဟိုင်ဟုတ်တယ်ဗျာနော်ဒါကကြက်ကြနဲ့အဲ့လိုမျိုးဖြစ်တိုင်ပတ်မကြည့်ရလို့အဆင်မပြေဘူးကြည့်ဟုတ်တယ်ဗျာနော်ကိုကြီးစင်ပြင်းကိုကြီးမိုက်ပါโอเคပါဗျာကိုဒါလေးအစေးကိုအောင်ဖမ်းကျင်ရတယ်ကွာကြောက်စရာဟုတ်ကဲ့ပါကိုကြီးအဆင်ပြေပါရဲ့နော်ရေးရမင်္ဂလာပါဗျာတိတော့တယ်မှာအရင်လိုဖီးတာမတင်တော့ဘူးလားဆိုတော့မဟုတ်ပါဗျာအဲ့လိုဖီးရတာကြိုက်တာအဲ့လိုဖီးရတဲ့ရတာကြိုက်တာပါဗျာဒါတယ်ဗျာစောနာပွဲရတော့မှဟုတ်ပါရတဲ့လေကြောင်းတန်းနဲ့ခက်တော့မှာတော့မှတက်လာပါဗျာเนาะရှိပါရဲ့เนาะဟုတ်ကဲ့ဗျာမလျှော့ပါဘူးစူးစားနေပါတယ်ဒီလေเนาะနိုင်ပါစေကိုကြီးကျေးဇူးတင်ပါတယ်เนาะကာကနည်းနည်းကြည့်လို့ဒီလိုအော်ကိုကျွန်တော်မခက်ပါဘူးဗျာเนาะကျွန်တော်ပွဲတွေမရှိသေးပါဘူးလို့เนาะရာယူပါဟေးဟုတ်တယ်ဗျကိုအောင်ကိုအောင်ဖမ်းကြီးကကောင်းတယ်ဗျနော်ကြားလာဗျအမတက်တက်တက်ဆိုတယ်လေမှတ်ဘလောက်ယူရလဲအမ3 4ပါနော်ဟုတ်ကဲ့ပါအော်ဘေးနေပါနော်3 4အမှတ်3 4ပါနော်အမှတ်လေးမော်တာတအားပြောတာကနော်အဲဒီလေမမန်းညာနဲ့ဟုတ်တယ်ရာယူပါဟေးဟိုဟေးကြတယ်ဟိုအော်ပါမဖိုးတော့ပါဗျာမင်္ဂလာပါကိုမင်္ဂလာပါကိုလေးမသိပြီနော်ကန္နာသားလေးကချွတ်တယ်ကွာမတူ4ပါဗျာနော်အမှတ်အော်နေမကြောက်လားလူလားအော်ဘေးနေ4 all လို့4 all ဒီလောက်ခဏအော်ဘေးနေလုံးနေပါလေကက်ကြီးရတော့ကိုမတ်5ဖို့ပါနော်မတ်5ဖို့ပါကြားကြလားအားလုံးပါအားလုံးပါဟေးအစ်စ်
ได้ได้เตียนะโอ้ยมาเข้าบ่าวเปียเนาะจน5มินิเราอ่ะคักกะดาอึนบ่ปีรู้บ่เนาะ5มินิชิงพั่นนี่แล้วก็มาพั่นตะลุบ่เนาะมาเข้าบ่าวเปียเอ้ย5 4บ่เปียเนาะเซมชิกว่ากูอยากอาไปเดี๋ยวโอเคมากูเยเนาะกูอยากอาไปบ่เนาะเซมชิกูทีเน่เด้ใช่ป่ะเนี่ยสกาก็เปล่ามาไอ้กูเจ้ามุยไม่จี้จริงตะชาไล่มาซะจี้ป่ะเนาะโอ้ก็เอซิเดจี้จริงเราวิดีโอก็ลั่นขอไล่ให้เราพ้องถอดมุยเรามาปะไปดามาเนาะมาเตียวแล้วจี้หุบล่ะเตลีเนลี3ลีสัวบาเลยสอเราเลยอันนี้บ่บีจี้ซ้วยดาบ่เนาะอ่อเลยกูยี้นอกก็นี่อ่อเลยเนาะหล่อนี่บาเลยครับมากูไม่กลีดูออกครับไฟออฟอ่ะไฟออฟอ่ะครับเนาะโอเคครับขึ้นมาเนาะโอเคครับจ้าครับเฮ้ย5บาดีเอ้ยอบิวเวลาอยู่ล่ะเป็นไอ้นี่เปล่าน้ําไม่ท่องเนี่ยกูยีเนาะน้ําไม่ท่องเนี่ยอะสิเลยน้ําไม่ท่องเนี่ยฮะล่ะอะตันไปพี่จีဟုတ်တယ်ဗျာနော်မတဲ့နေမကောင်းဒါတော့အားမရှိတော့အဲ့လိုမျိုးနေဖြစ်နေတာနော်ကန်ရတာတိုင်မင်တိတ်ဆက်လက်ရှိရအောင်ပြန်ပေါ်ပြန်ပြောပြပါဗျာအော်ပြောပြရမယ်လေဟုတ်တယ်ဗျာတသိန်းနှစ်သိန်းသုံးသိန်းလို့ပြောပါမနော်ဟုတ်တယ်လို့ငါစားကြီးလို့အဲ့ပဲရ။ဟုတ်ကွာကန်ထောင်းပါဝေး။ရှုပ်လေအကက်တယ်ပဲတန်းကလည်းတော့ရှုပ်ဆက်လို့ရှုပ်။နန်းကိုကက်ကန်ကြရတော့ဘာမှလိုက်ခွဲမင်း။ယာယူပါ။ယာယူပါ။ဟေးဘယ်တော့မင်းမပါဘူးလို့။ Go! Very good!ဒါပဲဒါပဲအမလေဘယ်ယူအောင်ဟောအမတူပြီးခေါ်လိုက်သွားရှုပ်တယ်တို့အမတ်တာမရှောင်းဘူးကန်ဆယ်ပြောပါလိကန်ဆယ်ပြောပါလိလေဘယ်ရှိရပြောလိုက်ရောဘုရားကျော်ဘုရားကျော်ဘုရားကျော်ဒီလဲလာဒီကန်ကဘယ်ဒီလိုရလဲဒီရမင်္ဂလာအမတူဗျာနော်အားသေးอ๋อเชิงกันไหนได้ชมไม่ใช่ป่ะเนาะกุยอีတော့အောက်မှာထိုင်နေပါရဲ့ဗျာနော်โอ้ဖြတ်ကန်ချလိုက်ကွာတော့ရှုပ်လို့အမဆေးအောင်ရှိပါ යි နော်ယာယူပါယာယူပါအေးပထမပွဲကငသေးចောင်းသားနဲ့ဟိုဗာကိုအောင်တန်းလိုက်ဆိုနှစ်နှစ်ခတ်တာပါတော့ဒီတဲလို့ရှုံးသွားပါလေအခုကဒုတိယပွဲပါကိုဒုတိယပွဲကနှစ်သုံးပွဲပါနော်
ော့ကျွန်တော်နားမလဲပါဘူးနော်အဲ့လိုမျိုးကျွန်တော်နားမလဲပါဘူးဗျာနော်ကိုကြီးဒေးကြီးကကျွန်တော်လည်းမလုပ်တော့ကျွန်တော်လည်းမသိပါဘူးဗျာ7 6ပါဟိုဘက်အမှတ်တမတ်တက်သွားပါဗျာနော်15မိနစ်လမ်းရှောင်းရောက်တော့ပြတယ်ဟုတ်ကဲ့ပါကိုရောက်ရင်လာကြည့်လို့ရပါတယ်နော်ဒီတိုင်းဖုန်းရင်းကကြည့်မဲ့လူအပြင်မှာကြည့်ရပို့ပြီးတော့ရှင်းပါတော့နော်မအိတ်စစ်ပါဗျာမော်လမြိုင်ရှင်းမှတ်ပါရန်ကုန်က6မှတ်ပါဟမ်မော်ဘီရတနေနေတော့ကိုကြီးတဲ့ပြန်လာခဲ့တော့ချက်တော့မကန်ခဲ့ပါနဲ့ဟုတ်ကဲ့ပါကိုဒီအပေါ်ပူရှင်းနေနော်အောက်ထပ်ဆိုင်နော်ဘွားကြောင့်အပေါ်စီးရနေတယ်ဆယ်ဝဲတန်းတန်းရာဘူးမလို့မလို့ပူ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 ရှိတာပူပူရမရှိဘူးတဲ့ခဏပြောပေါ်လာပြီလာယူပါလာယူပါကိုကျော်အောင်ကြည့်သူအောင်ကြည့်သူကိုကျော်ကိုကျော်ကိုဘာလုပ်လဲပွဲမြပါဗျနှစ်ပွဲမြပါလိုက်တမဘယ်နှယောက်တို့ကိုလည်းပြီးသားတော့ဒိုင်ကအနစ်နာခံပါဗျနှစ်ပွဲမြပါဗျအမအိတ်စစ်ပါဗျနော်ကိုကြီးမင်းလေးမတော်ပါဘူးဗျာဒီမှာပွဲရှိသေးလို့ပါနော်နောက်ပွဲရှိသေးတယ်ဆိုရင်နောက်ဘက်ကုံကြော်ပွဲပါဗျာကိုကြီးမန်းနေချင်းချင်းနော်ဖြတ်ကန်ခံရောဟာမဆဲကြပါနဲ့နော်တယောက်တယောက်ကိုတို့တယောက်တယောက်မိုက်ရင်လည်းမဆဲကြပါနဲ့နော်အကောက်မင်းဖြစ်လို့ပါဆဲကြပါနဲ့နော်ဆဲကြပါနဲ့ကောင်းသားရေဖုတ်သေးပါဗျာဒါတပွဲတွေတပွဲတပွဲကြီးကြရတော့ဟုတ်တယ်ဗျလင်ကွင်းနဲ့နေပါရဲ့နော်ယာယူပါယာယူပါကိုရီးယားမှာလိုက်လွင်တာပါဟေးကဘလူးစက်ဖြစ်ပါဟောနေကြည့်လားယာယူစင်မတက်တက်တက်ဘောင်းပါလေဟေးဟေးမအေးစစ်ပါသွားပါဦးကိုကြီးရေးရရှိလို့ရာယူပါတော်တော်ရှုံးပါပြန်နော်မခတ်ပါဘူးဗျာနော်ကိုဘောကကျွန်တော်မခတ်ပါဘူးရေးရေးစစ်ပါမှနိုင်စစ်ပါဗျာမနေ့ပါလေနော်။ဟိုဝင်ကြီးတဲ့သူတွေလည်းမော်လမြိုင်ပြည်တက်ရှိတယ်လို့ရန်ကုန်ပြည်တက်ရှိပါတယ်။အားပေးခြင်းလည်းဒီအားပေးလို့ရပါတယ်ဘာမှဖြစ်ပါအောင်နော်။တယောက်နဲ့တယောက်အဲ့လိုမျိုးနိုင်ပါမန်းတစ်ခုနဲ့တစ်ခုမဆဲကြပါနဲ့ဗျာနော်။အောက်ကြလူပါကိုကြီးနော်။မဆဲကြပါနဲ့အားပေးခြင်းလည်းသူအားပေးလို့ရပါတယ်မန်းနေမှာဝင်ရေးလို့ရပါတယ်နော်။မော်လမြိုင်ဘက်မော်လမြိုင်ချလို့ပါရန်ကုန်ချလို့အဲ့လိုမျိုးပါနော်။တုံတုံတုံမော်လမြိုင်လို့ပါလို့ပါနော်။မန်းလို့ရပါတယ်ဗျာ။စစ်မစစ်နိုင်ပါခင်ဗျာနိုင်စစ်ပါမနိုင်စစ်ပါဘယ်ကဘုံလို့နိုင်တာပါလေဗျ
โอเคป่ะนับสลองอาไปเลยป่ะเนาะบ้าไม่ผิดป่าวยาจีวโอเคป่ะไปป่ะมั้ยเนาะเฟซบุ๊กดิเฮ้ยโอเคป่ะใช่ดิဘယ်တော့ခိုင်နေလဲကို3300လောက်ပဲရှိသေးတယ်ဗျာနော်3300လောက်ပဲခိုင်နေပါတယ်နော်ကြိုက်တယ်လို့မှတ်ပါနော်စိတ်ဝင်စားပါဦးစိတ်ဝင်စားဦးပြောရမလို့ပြောလိုက်ရနော်ခေါင်းထဲကိုမရှိတော့ဗျာနော်အဲ့လိုပြောတိုင်းတာလိုက်ပြီးတော့ဂယူးဆိုင်နေရမစင်တော့နော်အဆင်မပြေအဲ့ဒါမှန်လို့ဒီနေ့ဆိုတော့မဆော့ပါဗျာနော်ဟုတ်တယ်ဗျ तू ကမှန်တာလား तू ကဗာမင်းတို့ဖွဲ့ဗာဖြစ်တယ်မင်းတို့ဖွဲ့လုပ်ွယ်ဆိုပြီးဘလောက်ခိုင်နေလဲနော်စိတ်ဝင်စားဗျာနော်ကိုစိတ်နဲ့ကိုကြိုက်ရလို့စိတ်ဝင်စားမင်းမမမင်းနေဟုတ်တယ်လို့ကိုကြီးခင်ရားနေရလားဗာရားနေရလဲတော့မသိပါဘူးဗျာအလိုလို့နော်ချင်းမွက်ကြည့်ရအေးဆေးမကြည့်ကြအောင်နော်တကယ်လို့မနိုင်စစ်ပါကနော်နိုင်စစ်ပါဗျာမထဲ့ပါဘူးနော်ကိုကြီးစိတ်တဲ့ကိုမရှိတာမော်လမေမှာဗျာနော်ကိုကြီးအဆင်ပြေတယ်ဟုတ်ကဲ့ပါကိုကြီးအားပေးပါနော်ဘာမှမဖြစ်ပါဘူးအားပေးလို့ရပါတယ်တရားနဲ့ကိုကြိုက်တဲ့သူကိုကိုအားပေးတာဘာမှမဖြစ်ပါဘူးနော်ဟုတ်တယ်ဗျာနော်နှစ်နှစ်ကြာတော့သူတို့ကမစော့ပါဘူးဗျာမော်လမေကချေပြန်တော့ဟုတ်တယ်လို့အကိုကြီးပြောနေတယ်ဟုတ်တယ်ဘာလို့ထွက်တာလဲဟုတ်ကဲ့ပါကိုကြီးနော်ကျွန်တော်လည်းအဲ့လိုမျိုးပွဲခတ်လို့ရှင်တော်တော်လေးမြရမှာအစီအပြေမှာအဲ့လိုမျိုးခတ်တော့ဗျာနော်ဟိုကခတ်ကျင်တဲ့စိတ်နဲ့အဲ့လိုမျိုးခတ်လို့ဆုံးလာလို့ပါရောအဲ့လိုမျိုးဘယ်လိုလဲပေါ့တော့ကွာကိုကန္နာကလေးဟုတ်တယ်နိုင်စပါကိုကြီးမထည့်ပါဘူးเนาะခေါင်းထဲကိုမရှိတာပါဟုတ်တယ်လို့ပြောပါစီเนาะကိုပြောပါစီဘာမှမဖြစ်ဘူးအစီအရွေးကျွန်တော်အဆိတ်ဝင်သားမဲမောင်လာတော့ဘယ်ကမဲမောင်လဲမသိဘူးဟုတ်တယ်ဗျာเนาะโอเคပါဗျာကျေးဇူးတင်ပါတယ်เนาะကျွန်တော်လိုက်လွတ်မိလို့ကျွန်တော်ကလည်းလိုက်ပြွင့်မိတာပါအကိုလည်းပဲလိုင်းရှေးလေးနဲ့လုပ်ပြီးတော့ပါဘေးကုန်ခံပြီးတော့ကြည့်ပြီးတဲ့အကိုတွေကျေးဇူးတင်ပါတယ်เนาะအေးအေးဆေးဆေးကြည့်ပြီးကြတဲ့အကိုတွေမမ်းမိတဲ့အကိုတွေကျေးဇူးတင်ပါတယ်အဲ့လိုလိုက်တွေတဲ့ဝင်ပြောဟိုပြောဒီပြောနဲ့အားလုံးနေတော့ဟာမှမဟုတ်ပဲနဲ့เนาะဟုတ်ပါတယ်ဖိုးတဲ့ဟုတ်တယ်ဗျကိုကြီးကျွန်တော်လည်းစိတ်ဝင်စားပါအောင်เนาะဟုတ်ပါဘူးပြောချင်တာပြောပါလေကျွန်တော်ကြည့်ပါဦးဗျာမန္တလေးသွားမယ်ပြောတာပဲညာလိုက်ဟိုညစ်တော့ကျွန်တော်ကမဆော့ပါဘူးဗျာเนาะကွဲချက်လေးကိုကျွန်တော်မကစားပါဘူးဗျာเนาะကွဲရများတယ်ဗျာညစ်တော့ဆိုတော့ကိုအောင်နဲ့တနိုက်ဆိုတော့မှကျွန်တော်နဲ့ကပ်ဘူးနဲ့နှစ်နှစ်ဆော့တာနှစ်ပွဲလုံးနိုင်တာတော့မှအသေးတန်ဆော့တာဗျာเนาะပထမပွဲကတော့စာပေပေါလို့နိုင်တယ်ဗျဒုတိယပွဲကျတော့ point all လို့ဟုတ် point တယ်အကြာကြီးဆော့ရတာဗျာနော်ကိုကြီးโอเคပါအမှတ် all ရမယ်ဗျာနော်
ဟုတ်တယ်ဗျာကို DJ ကွေးမှာနော်အမှတ်7နိုင်ပါဗျာနော်နိုင်7ပါဗျာစပစ်ဝေးပါတယ်နိုင်7ပါသောက်လာတော့မရအောင်မို့ရရဗျာကိုဒါမှချက်တယ်ဗျာနော်ကိုတော့ဆော့မယ်မလွယ်ဘူးဗျာတို့တော့ပြီးဒါလေးမဟုတ်ပါဘူးညီလေးเนาะညီလေးလာအကူလာမလို့ပါဗျာမန်းနေရတယ်များနေရเนาะမဖြေတော့လဲဖြေတော့လဲတို့ကအမတ်မော်လို့ပါပဲညာရယ်အဲ့လိုမျိုးပြောပါเนาะပြီးပါဦးကိုရေเนาะကြောက်စဲဟိုတို့ခက်လာမခက်လာမသိပါဘူးပရမဘွယ်နှစ်နှစ်ဘွယ်ကိုအောင်လို့နိုင်ပါပါတယ်ဗျာနော်ပရမဘွယ်နှစ်နှစ်ဘွယ်ကိုဒေးဗစ်ရှိသွားရဲ့ပါတယ်ဩစတိပါပါတယ်ဗျာတော့တော့ကျွန်တော်ရှုံးတော့ပါဗျာเนาะနှစ်ပွဲလုံးကျွန်တော်ရှုံးမရပါနဲ့ဟုတ်ကဲ့ပါကိုတင်ပါဗျာเนาะနိုင်ပါပါပါဗျာကိုလေးโอเคနော်ဒီတက်လာပါပြီမတက်လာပါပြီ7 9ပါခင်ဗျာပါဗျာဟုတ်တယ်ဗျာတော့ကိုထင်တယ်လို့ပါပဲเนาะကဲတရားတိုင်းနိုင်ပါအဲ့နိုင်ပါဗျာယာယူပါအမှန်ပါယာယူပါဟေးနိုင်ရစီညာနိုင်ရစီနိုင်အဲ့ပါဗျာလိတ်တွေပွဲမနဲ့ဖြတ်ပါဗျာเนาะပြောချင်ရပြောပါစိတ်ဝင်စားပါဘူးเนาะအာယူပါအာယူပါဟေးအမှတ်ဒီလည်းတက်လာပါပြီဖြတ်ကန်ပြီးဆက်ပါကွာနိုင်ပါအဲ့ဒီတော့ဒီကလေးတူတာစာပေဖွင့်စမ်းကြည့်ပါလားတော်စာပေဟုတ်ကဲ့ပါဆရာတို့ကမန္တလေးမသွားပါဘူးဗျာနော်ဒီမှာပွဲတွေမပြီးသေးလို့ပါဟုတ်ကဲ့ပါကိုကြီးနော်ကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းဟုတ်တယ်ကိုကြီးပြောလိုက်ပါနော်လိုက်တယ်မှာအဲ့လိုပဲ W7 ပါအာယုန်စောက်တော့နောက်ပွဲရှိပါလေဗျနောက်ပွဲကဂုံကျော်ပွဲပါ W ကျောင်းသားဒီဘက်ကတီဟာကြံကျောင်းပါလေဟာလေးပါဟေးတော့ဘုဒ္ဓကာယတာဟေးဝီးပါလက်အိပ်ပါမလက်အိပ်ပါဗျာနော်ဝီးပါအိပ်ပါကျွန်တော်မလားအိပ်ပါဘာလို့ဝင်လဲဘာလို့ဝင်လဲဘာလို့ဝင်လဲเดี๋ยวนอกหลอนตัดลงไม่ออกไปมาโจ๊กโจ๊กใส่ตอนนี้เอาลงไม่เปลี่ยนแล้วโอเคครับตอนนี้เปลี่ยนไปครับ
မလက်အိတ်ပါဟုတ်တယ်ကိုกว่านี่บาร์เด้โอเคบาร์ยาอยู่วาออกกว่าเด้กูเฮ้จอจีเอาเมียจ้ะยาวิเศษมาเตะๆๆอยู่วาเฮ้เลมันไอ้บามาวันไอ้บาอายุวะเฮ้ยกันนะก่อเฮ้ยเฮ้ยไอ้บาเฮ้ยมาตัวไอ้บาตัวไอ้บาเนี่ยဟုတ်တယ်ဗျာเนาะ तू อ่ะหนีก้องน่ะไม่จ๋าดีတော့หนีก้องน่ะไม่จ๋าดีတော့กันจีนนี่ย่อนะอ้าเปลี่ยนไม่ซี้ดีป่ะเนาะเอ้บลุยอ่ะหนีไม่ก้องท่าดีတော့อะกูหนีก้องတော့เปลี่ยนขัดတော့อ้าดิอ่ะอ้าดิอ่ะก่งนะป่ะอ่ะจนเราตรงไม่ขัดป่าวเนี่ยไม่ซ่อป่าวคือเราเซ็ตไว้ป่าวไม่ซ่อป่าวตรงๆอภัยไหนก็เราไอ้พูดได้กัจจิไม่ซ่อป่าวด้วยป่ะเนาะโอเคมาหอดด้วยหอดไอ้บาไอ้บาหอดไอ้บาเนี่ยไป
ိုက်မကျော်ပါဘူးအမှတ် point 8ပါမာချန်သူလည်း8ပါတော့လို့နော်မာချန်သူလည်း8ကြပါတော့လို့အချိန်လေးပါလေးကြည့်ကြပါဦးအိတ်ကြပါတော့အိတ်ကြပါတော့ဟဲ့ငါကြည့်မယ်ငါကြည့်မယ်มาป้วยไอ้บาเปียเนาะวันนี้ได้ได้นายมาบีนายน้องมาบาမှတ် point 8ပါမော်လမြိုင်ဘက်ဆက်လီမှာကကြီးတို့ပါပဲမှတ်ပွဲပြီးဆုံးသွားပါပြီနော်ဆက်ကမှ10မှတ်နဲ့ကိုအောင်တရက်ဆိုအရှိတို့နိုင်သွားပါတယ်ပူတဲကပလူကိုအရှိတို့နိုင်ရရှိသွားပါတယ်ဝင်ကြည့်ပေးကြတဲ့ဝန္ဒနာရှင်ကြီးကိုအကုန်လုံးကိုလည်းကျေးဇူးတင်ပါတယ်နော် like share လေးနဲ့လုပ်ပေးကြပါအောင်ဒီ page လေးကိုနော် 2K မင်္ဂလာပါလို့အားလုံးကျေးဇူးတင်ပါတယ်လိုက်လေးကိုခက်တာခဏရန်နာဝင်ပြပါအောင်ခင်ဗျနော်